ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ23ရာစုပင်လယ်ပထမအစည်းအဝေးနောက်ဆုံးနေ့မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်။အတိတ်ကချင်းတော်မှုကိုကျမတို့ကခံနေမှာလားအနာဂတ်ကိုတတ်တည်ရှိရှိနဲ့ရင်ဆိုင်ပြီးတော့တည်ဆောက်သွားမှာလားဆိုတော့ကျမတို့တဦးချင်းတဦးချင်းဆုံးဖြတ်ရမယ့်ကိစ္စဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ဟာအစုအဖွဲ့တစ်ခုအတွက်လည်းမဟုတ်ပါဘူး။ပုဂ္ဂိုလ်တစ်ခုတယောက်အတွက်လည်းမဟုတ်ပါဘူး။တိုင်းသားလူမျိုးစုတစုအတွက်လည်းမဟုတ်ပါဘူးကျမတို့ပြည်ထောင်စုကြီးအတွက်ဖြစ်တယ်ဆိုတာကိုကျမတို့သဘောပေါက်ဖို့လိုပါတယ်ခုအမျိုးသားအဆင့်ဆွေးနွေးပွဲများလုပ်ဖို့ဆိုတာဟာအခုလက်ရှိဒီနီလာခံပြီးတာနဲ့ဒီစည်းဝေးပြီးတာနဲ့စတင်ပြီးတော့ကျမတို့ပြင်ဆင်ရတော့မှာဖြစ်ပါတယ်နောက်ပြီးတော့ကျမတို့ရဲ့ CSO Forum နေ့ဖြစ်မြောက်ဖို့အတွက်လည်းကျမတို့စတင်ပြီးတော့ပြင်ဆင်ရမှာဖြစ်ပါတယ်လို့ဆရာအလုပ်တွေကတော့အများကြီးပါပဲဒါပေမဲ့လောကကျိုးနှပ်ပါတယ်ဘာဖြစ်လို့လဲဆိုတော့တကယ်တော့ကျမတို့လုပ်နေတာဟာကျမတို့နိုင်ငံရဲ့အနာဂတ်အတွက်လုပ်နေတာဖြစ်ပါတယ်။နိုင်ငံရဲ့အနာဂတ်ဆိုတာဟာအင်တာမကြာရှည်တဲ့ကာလကြီးပါ။နိုင်ငံရဲ့အနာဂတ်မှာဒီနိုင်ငံရဲ့အရေးကိုခိုးလှုံသွားရမယ့်ပြည်သူပြည်သားများဆိုတာလည်းမရေမတွက်နိုင်အောင်လို့ရှိလာပါလိမ့်မယ်။ဒီကဘာကြီးဘယ်လောက်ထိကြာကြာခံမလဲဆိုတော့ကျမတို့တယောက်မှမသိပါဘူး။ကဘာတည်သည်၍ကျမတို့နိုင်ငံရဲ့မှာကိုမိတင်းနေထိုင်သူများအားလုံးလုံခြုံမှုအတွက်စိတ်ကိုစိတ်နှစ်ဖျားချမ်းသာဖို့အတွက်ကျမတို့လုံနိုင်မယ်ဆိုလို့ရှိရင်ဒါဟာကျမတို့လူဖြစ်ရကြုံနပ်ပြီလို့အားလုံးကပြောနိုင်မှာဖြစ်ပါတယ်။ဒါကျမတို့ရဲ့ညီလာခံကိုတက်လက်တက်ရောက်လာတဲ့ကိုယ်စားလှယ်များအားလုံးညီလာခံရဲ့အောင်မြင်မှုမှာပါဝင်ရမယ်ကိုယ်စားလှယ်များအားလုံးဟာလူဖြစ်ရကြုံနပ်အောင်လို့ကြိုးစားကြပါလို့ကျမအနေနဲ့တိုက်တွန်းချင်ပါတယ်။အခုပြောသွားတဲ့အချိန်မှာပုံဝင်လင်းလင်းဝေဘာနာတို့တိုက်ခိုက်တာတို့လည်းပါသွားပါတယ်။ဒီကိုယ်စားလှယ်တွေမှာကျွားရလဲဒါဒီလိုဖြစ်တာဟာဘာမှကြောက်စရာမရှိဘူးလို့ကျွားဒီလိုပဲယုံကြည်ပါတယ်စိုးရိမ်စရာမရှိပါဘူးပြဿနာကိုစိုးရိမ်စရာမရှိပါဘူးပြဿနာမရှိကြအောင်ဆောင်းတာဆောင်းနေရတာဒါသာဒါသာစိုးရိမ်စရာဖြစ်ပါတယ်ပြဿနာမရှိကြအောင်ဆောင်းနေလို့ရှိရင်တော့ပြဿနာတွေကျွားတို့ဖြေရှင်းနိုင်မှာမဟုတ်ပါဘူးဒါရမလို့တတ်တည်ရှိရှိနဲ့ကျွားတို့ဒီပြဿနာတွေကိုရင်ဆိုင်မယ်ဖြေရှင်းနိုင်တဲ့အရေးချင်းတွေကိုကျွားတို့မွေးထုတ်မယ်ကျမတို့အတူလက်တွဲပြီးတော့တူဦးတူဦးကူညီမယ်ထိမ့်မမယ်တူဦးရဲ့အမြင်ကိုတူဦးကလေးစားမယ်နားထောင်မယ်သဘောချင်းမတိုက်ဆိုင်ရင်တောင်မှဘာကြောင့်မတိုက်ဆိုင်တဲ့သဘောတွေရှိနေတာလဲဆိုတာကိုစဉ်းစားရမယ်ဒါမှကျမတို့အားလုံးဟာညီညီညွတ်ညွတ်နဲ့ဆက်ပြီးတော့လူချင်းနဲ့ညီကြိုင်းပန်းတိုင်ကိုရောက်သွားနိုင်မှာဖြစ်ပါတယ်21ပင်လုံးဟာအရင်ကျမတို့1900နဲ့49ခုတည်းတုန်းကကျင်းပခဲ့တဲ့ပင်လုံလိုပဲကျမတို့နိုင်ငံရဲ့သမိုင်းမှာဝင်ကြွားเสียဂုံယူเสียအတက်เสียခမ္မနာကြီးတစ်ခုဖြစ်နိုင်မှုအတွက်အခင်းကျင်းကြီးတစ်ခုဖြစ်စဉ်ကြီးတစ်ခုဖြစ်နိုင်မှုအတွက်ဝိုင်းဝန်းပြီးတော့စူးစမ်းကြပါလို့ကျမအနေနဲ့တိုက်တွန်းရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နေပြည်တော်မှာရှိတဲ့မြန်မာကွန်မရှင်စင်တာမှာ၄ရက်သာကျင်းပခဲ့တဲ့ညီလာခံကိုအစိုးရလွှတ်တော်တက်မတော်တိုင်းဒေသလက်နက်ကင်တော်လှန်ရေးတပ်ဖွဲ့နိုင်ငံရေးပါတီအရက်ဖက်အဖွဲ့စည်းတွေပါဝင်သင့်ပါဝင်ထိုက်တဲ့သူတွေကုလသမဂ္ဂအထွေထွေအသွင်းရေးမှူးချုပ်ဘန်ကီမွန်းအပါအဝင်ပြည်တွင်းပြည်ပဧည့်သည်တော်တွေစုစုပေါင်း1600လောက်တက်ရောက်ခဲ့ပါတယ်ဒုတိယအစည်းအဝေးကို6လအတွင်းကျင်းပသွားမှာဖြစ်ပါတယ်ညီလာခံ၄ရက်အတွင်းအစိုးရနိုင်ငံရေးပါတီတက်မတော်ပါဝင်သင့်ပါဝင်သူများအစုအဖွဲ့စတဲ့အဖွဲ့အစည်းအတီးတီးကကိုယ်စားလှယ်တွေကအကြံပြုစာတမ်းတွေသဘောထားအမြင်တွေကိုဖတ်ကြားတင်ပြခဲ့ပါတယ်။ NLD အစိုးရလက်ထက်မှာပြန်လည်ကျင်းပတဲ့အခုညီလာခံဟာဒီနှစ်နှစ်ဆန်ပိုင်းသမရဦးသိန်းစိန်လက်ထက်ကစတင်ခဲ့တဲ့ညီလာခံရဲ့အဆက်ဖြစ်ပြီးဖွင့်ပွဲသဘောမျိုးဖြစ်တယ်လို့အစိုးရနဲ့တိုင်းရင်းသားခေါင်းဆောင်တွေကပြောပါတယ်။အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုကျင်းပနိုင်ရေးအတွက်ဆက်လက်ကြိုးပမ်းသွားကြမှာဖြစ်ပါတယ်။ပြည်တော်စုညဉ့်ညံ့ရေးညီလာခံ23ရာစုပင်လယ်ဟာနှစ်နဲ့ချီကြာမြင့်နိုင်တယ်လို့လဲတိုင်းရင်းသားခေါင်းဆောင်တွေကခံမှန်းကြပါတယ်ခင်ဗျာ